မင်္ဂလာပါရှင်ဒီနေ့ကျမတို့ရဲ့ TV studio ကိုဖိတ်ခေါ်ထားတဲ့သူကတော့ပရိသတ်တွေရဲ့ဒီစိတ်ဝင်စားတဲ့ကြိရှိုးအားပေးခံခဲ့ရတဲ့ device မြန်မာရဲ့ဝင်သားဆိုရှင်ကိုငွေစိုးပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့မင်္ဂလာပါရှင်ဟုတ်ကဲ့မင်္ဂလာပါခင်ဗျာဟုတ်ကဲ့ပါကိုဒါသူရင်တင်ရဲ့တချင်းနဲ့ဆူရခဲ့တယ်ပေါ့ဝင်သားဖြစ်ခဲ့တယ်ဆိုတော့ဒီတချင်းကဒါမိသားစုကနေပြီးခွင့်ပြုချက်ပေးပြီးတော့မှဆိုရတဲ့တချင်းဟုတ်နော်အရင်လဲတာဝန်ကြီးတဲ့တချင်းပေါ့ဟုတ်ကဲ့ဗျာဆိုတော့အရင်ဆုံးဒီတချင်းကိုကိုဘယ်လိုမျိုးဟိုဒီတချင်းဒီလိုမျိုးစိုးနိုင်ဖို့အတွက်ဘယ်လောက်ထိဟိုလေ့လာခဲ့ရလဲလေ့ကျင့်ခဲ့ရလဲပေါ့နော်ကိုအဲ့ဒါလေးပြောပြပြောအရင်ဆုံးအဲဒီတချင်းစိုးဖို့ပေါ့နော်အဲတည့်ရမှာလို့ပေါ့သူဟိုအများတန်းတချင်းကိုဇက်တိုက်နားထောင်လဲအဲဒီပေါ့နော်တချင်းဇက်တိုက်နားထောင်စာသားကိုစာသားကိုရလဲရလဲကြက်တယ်ရလဲကြက်တယ်ရသလားပေါ့နေတိုင်းနေတိုင်းနီးပါးနားထောင်လဲဘာလို့ဆိုတခုခုမားတော့မှကိုဘက်ကမားမှကြောက်လို့တချင်းကနောက်ပြီးတန်ဖိုးလဲကြီးရလဲနောက်ဆံငတ်ဆိုတာတနိုင်ငံလုံးကချက်တဲ့ว่าซื้อไอ้ซื้อเหรอนี่อ่าตูกูจองตะคุกๆตะชิ้นเป็ดซี้ทอดมาแล้วจောက်တယ်อ่ากูตะคุกๆม้าตัวเองแหละอ่ามีป่ะเนาะกูเราดิตะชิ้นนี้โซโหป้องไปผ่านนี้แหละกูเล่นเนาะดิดาร์กลีมิวสิคแบนก็อ่ากูอารมณ์ป่ะเนาะดีไซเนอร์ภวยซ้าดิดิโหออกาซาภวยอ่ะดูดิอารมณ์ป่ะเนาะอารมณ์ป้องไปแล้วมาดิตะชิ้นนี้อกางเพี้ยงอารมณ์หลุดท่าจ๋าล่ะซื้อซื้อซีเนี่ยหลุดท่าล่ะซื้อแล้วกูจองเป็ดซี้ทอดมาแล้วซื้อเองแหละป่ะเนาะไอ้ဒီတချင်းကိုလည်းဟိုစင်မော်တက်တဲ့အချိန်မှာစိုးရင်စိတ်တွေများသွားတယ်ဆိုရတယ်။ဒါပေမဲ့စင်မော်စင်အောက်မှာတအားဆိုရင်လည်းစင်မော်ရောက်တော့အဲဆိုရင်ဆိုရင်လည်းအဲသူ့အနေနဲ့သူ့ကိုလေအစဉ်ပြေပြေလေးပြေးပြေးတာလေ။နောက်ဆုံးပြီးသွားမှာပဲရင်မောပါတယ်ဆက်။ဆိုတော့ဘောနော်အရင်ကလည်းဥမာဒီထွင်းတင်ရဲ့တချင်းတွေကိုဒီတခြားအစိုးရတွေအောင်ဆိုခဲ့တာရှိတယ်။အဲ့ဒီခါကျရင်တော့ပြည်သက်တွေကလက်ခံတော့မဟုတ်ဘူး။အားလုံးကဝေဖန်ကြတယ်ပြည့်တင်ကြတယ်ဘောနော်။ဆိုတော့ခါမှာတို့ဒါတကယ်ကိုတချင်းပေါ့ဆိုတော့အခုအနေနဲ့ကျတော့ဘလို့ယုံကြည်ချက်တွေကြောင့်ဒီတချင်းကိုစုံနိုင်ခဲ့တာလဲယုံကြည်ချက်ဆိုတာဟိုပေါ့ကိုကျွန်တော်ကတော့ဒီတချင်းကိုဟိုပေါ့စုဒီဝင်းသားစုတစ်ခုရဖို့အတွက်ဆိုခဲ့တာမဟုတ်ဒီတချင်းနိုင်ငံသားတယောက်အနေနဲ့ဒီဟိုပေါ့နော်ဒီဘလို့ပြောမလဲတမိုင်းတစ်ခုကိုကိုနိုင်တဲ့လောက်လေးပေါ့ဒီအမုံမွားလေးလဲဆောင်ခြင်းနဲ့ခံစားချက်တစ်ခုပါအဲ့ဒီအတွက်လဲဆိုတယ်နောက်ပြိတက်ကိုလည်းပြိတက်ရတာတအားချစ်ခဲ့တဲ့ဟိုဆရာငတ်ရဲ့တချင်းကိုလည်းစိုးခြင်းနဲ့တလျှောက်လုံးကြီးမှာဆရာငတ်တဲ့ချင်းတွေစိုးရင်လည်းဒါပေမဲ့မထီရဲဘူးကြောက်တယ်ဟုတ်မားရင်မရဘူးပြည်သက်တွေ့အထီးမခံတဲ့တချင်းဆိုတော့လေအဲ့မစိုးရင်ဒါပေမဲ့နောက်ဆုံးဖိုင်နယ်မှာတော့စိုးခြင်းနဲ့ဒီတချင်းကိုလည်းစိုးခြင်းနဲ့အဲ့လိုမျိုးပေါ့နော်အဲ့မှာကိုလေးနဲ့တိုင်ပင်ပြီးတော့မှဒီချင်းနဲ့စိုးပြစ်တာအဲ့လိုမျိုးပေါ့ဒါ blind audition မှာဆိုကိုဆိုတဲ့အချိန်မှာဒီ coach လေးယောက်လောကဆက်စားကျွန်တော်လုံးဝမလဲဘူးဟုတ်တကယ်ကိုပြီးကန်ဒီအချိန်လေးမှာကက်ပြီးတော့ကိုလင်းကလဲသွားတာတော့ကျွန်တော်တို့တော့ကြည်နေတယ်ဟုတ်ဟုတ်ဟာမလဲကြဘူးလားဆိုတော့တချင်းတင်းနဲ့ဖြစ်နေတကယ်လို့အဲ့ဒီအချိန်မှာလာကိုလင်းလင်းလာမလဲခဲ့ဘူးဆိုဒီနေ့ဝင်လာကိုငွေဆိုးဆိုတာရှိလာမှာမဟုတ်ဘူးเนาะဆိုတော့အဲ့ဒီအချိန်မှာကိုအနေနဲ့ဟို3ရက်4ရက်လောက်မလဲတဲ့အချိန်မှာကိုအနေနဲ့ဟိုတချင်းဆိုရင်လည်းစိုးရင်စိတ်တွေဟိုဘယ်လိုမျိုးစိုးရင်စိတ်တွေဖြစ်နေလဲအဲ့လိုအဲ့ရလေးရောအဲ့ဒီအချိန်ကခံစားချက်စိုးရင်စိတ်တော့ရှိတယ်ရှိရဆိုတာဟိုပေါ့ပထမပိုင်းတုန်းကကိုဘတော့တချင်းထဲမှာပဲနှက်စိုးနေတော့ဟုတ်ဒီဒါမဲ့တချင်းကပြီးခံနေပြီတချင်းကပြီးတော့မယ်ဆိုတဲ့ဟာသူဒါဟိုကကိုစီလည်းသိရသူဒီတချင်းပြီးမဲ့ဒီဟိုအချင်းကပြီးကနေပြီပေါ့နော်ဒီကိုကိုလှည့်ကြည့်တဲ့အတန်တန်မှမကြောက်ဘူးပေါ့နော်အစိုးရစီတွေရှိတယ်ဒါပေမဲ့နှလုံးဖွင့်ကြည့်တဲ့အချိန်မှာသွားပါပြီဟိုပေါ့နော်မရွေးလောက်တော့နေမှာတို့သူတို့ဒိုင်နေပေါ့နော်ကိုကတော့စိတ်ထဲမှာပဲစိုးရင်တလန်တွေးနေမှာအဲ့မှာကိုလင်းကနောက်ဆုံးပြီးကနေလေးမှာနှိပ်လိုက်တော့ပြအဲ့မှာဝမ်းသာလာရှိရတဆင်ပါနော်ကိုကိုဟိုဘယ်လိုပြောမလဲလူပညာတစ်ခုအဲ့ဒါကိုဟိုပရိသတ်ကိုချပြနိုင်ခဲ့တာဟုတ်ကဲ့လားအဲ့တော့နောက်တစ်ခုကကျတော့အကိုအဲ့ဒီမှာလည်းပြောတယ်ကိုကတချင်းဆိုတာတခုတည်းဟိုပဲဒါလုတ်ခဲ့တာပေါ့နော်ဆိုတော့ကိုလင်းရဲ့အင်တာဗျူးတစ်ခုမှာလည်းကျွန်တော်တို့ကြားဘူးတယ်ကိုက68 69ကိုလင်းလင်းမန္တလေးမှာဘန်မှာအတီးသမားပေါ့နော်တချင်းတွေလုံးနေအချိန်မှာအကိုကတချင်းတွေဆိုပြီးလို့နိုင်ငံเจ้าတော်ထွက်သွားပြီပေါ့ဆိုတော့အကိုရဲ့ဟိုတက်တန်းအတာတော်တော်လေးကြားနေပြီပေါ့နော်အကိုလိုဒီအဲ့တော့အရင်ကအကိုဒီဂီတလှုပ်ရှားမှုလေးအကြောင်းအကိုတချင်းလေးတွေလည်းမှာ Facebook မှာတော့ YouTube မှာတော့တင်ထားတာလေးလေးတွေ့ရပေါ့အဲ့ရလေးလေးပြောပြပေးပါအဲတချင်းဆိုတော့ကြာပြီတော်တော်လေးကြာပြီဗောနော်တတန်းအနည်းဆုံး20ပဲထားပါတော့20ဆိုတော့ကိုကတော့တွက်တာလည်းမဟုတ်ဘူးအရင်တော့မလေးမှာကီးဘုတ်ဆရာရှိတယ်ကျွန်တော်ဟိုပါဗောအကိုတွေလိုပါပဲကိုကျော်ခိုင်ဆွေဆိုရှိတယ်အဲသူကဟိုတနေ့ကမှအဲဒီအမေရုပ်ရည်နဲ့ပတ်သက်ပြီးတော့သူကပြောပြတာဟိုပါဗောနော်ခင်ဗျားတို့ကဒီအမေရုပ်ရည်ငွေစိုးကြီးဆိုတာခုမှနားထောင်ဘူးတာဗောကျုပ်တို့ကအလွန်ခဲ့တဲ့အနည်း20ခန်းနားထောင်ခဲ့တာဆိုကျွန်တော်အဲ့မှာအဲ့ဟာကိုတွက်လိုက်တာငါကိုတွက်တာဘောသူတွက်တာအဲ့အချိန်ကလေးဆိုခဲ့တာဟုတ်ကဲ့ကျွန်တော်တဲ့အကြီးရေပေါ့အကူကြီးပါပဲဟုတ်ကဲ့
ဆိုတော့တခြားအဲ့လိုမျိုးတချို့ VCD လေးတွေလည်းတွေ့ရတယ်เนาะတည်ထားတာဆိုတော့အဲ့လိုမျိုးလေးရောဘယ်လိုမျိုးလေးရှိလဲလှုပ်ရှားပွားအဲဟွာပေါ့2010လောက်ဖြစ်မှတင်တယ်ကတငယ်ချင်းတွေစုပြီးတော့9မိနစ်ပြန်များဆိုတော့ CD လေးတခုရှိတယ်တယောက်တစ်ပုတ်နှုံးပါเนาะ10ပုတ်ထွက်တာပေါ့10ပုတ်ကမှအာအဲ့မှာကျွန်တော်တပုတ်ဝင်ဆိုတော့ကျဲချွေးနဲ့သမီးဆိုပြီးတော့ DJ ကတော့ K လို့ပေးထားတယ် DJ က DJ ရဲ့နာမည်ပေါ့เนาะမန်းလေးရပဲမန်းလေးသားပါပဲအဲတငယ်ချင်းပဲ DJ ရပဲအဲ့တော့ကတော့ DVD ပေါ့တန်းထွက်တာလေကျွန်တော်ရောက်ကဘောမှာတော့တင်ထားတယ်အဲ့ချင်းနောက်တစ်ပုတ်ကတော့ copy ပေါ့ဟိုကတော့အောင်ဂျူအဲ့ဒီကျေရှင်နဲ့တမီးကတော့အောင်ဂျူနောက်တစ်ပုတ် copy ကတော့အမှန်တော့ဘလို့တငယ်ချင်းတွေအပြောလုံရင်းလဲအဲ့ဒါတင်ပြတာဟုတ်ကဲ့ဟိုပေါ့တငယ်ချင်းကအဲ့တုန်းက Anzac Studio ဆိုတာရှိတယ်မန်လေးမှာကိုညီစောပေါ့ကျွန်တော်အကိုလိုပဲနေတာအဲ့2 Studio စပြီးလုတ်တဲ့အချိန်ပေါ့အစပဲရှိသေးတယ်အဲ့ချိန်မှာအဲကျွန်တော်ကကိုရီးယားတချင်းလေးကြိုက်တယ်ကိုရီးယားတချင်းလေးဒီချင်းလေးကြိုက်တယ်သူရေးပေးတာတချင်းစာသားလေးတအားကောင်းတယ်အဲသူရေးပေးပြီးတော့မှကျွန်တော်ကကီးဘုတ်ပေါ့ကျွန်တော်ကီးဘုတ်တအားမတီးတတ်ဘူး recording ဆိုတော့ကိုနိုင်တဲ့လောက်လေးပေါ့အဲ့လိုလေးတီးတယ်အဲဒီ studio function ကိုညီစော်ကဒီမလုပ်လဲဆိုတော့ Anzac Studio ကသူက drum program တီးပေးတယ်ဟိုကျွန်တော်အကိုလိုပါပဲကိုကြောင်ကြီးဆိုတာရှိတယ်မြောက်ပြင်ပေါ့မန်လေးမြောက်ပြင်မှာနေတာသူက bass တီးတယ် lead တီးတယ်အဲကျွန်တော်၃ယောက်တယ်လေအဲတချင်းတစ်ဘုတ်ကိုဖန်လေးရဘလို့ဖန်လေးရလဲဆိုတော့ကွန်ပျူတာလေးအဲ့တော့ကွန်ပျူတာလေးတလုံးပဲရှိတယ်။သူကစပြီးတော့လောက်ခါဆိုကွန်ပျူတာလေးတလုံးရင်မိုက်ကဒီလိုအတန်လည်းငန်းမရှိဟိုဘက်ကသူ့အမေရဲ့မိချင်းဟော့မိချင်းခန်းထဲမှာမိုက်ကြီးသွားထားကျွန်တော်အဲ့မှာသွားဆိုတာ။အဲ့လိုသူကဒီဘက်ကဟိုဘက်ကအဲ့လိုမျိုးလေးအဲ့လိုလေးလောက်ရတာနော်။အဲ့တော့အဲ့လိုလေးအမတ်တရားလေးပေါ့နော်။ဟုတ်ကဲ့။တချင်းရတာကောင်းတယ်။အဲ့တော့မှသူအဲ့ဒါကျွန်တော်ဟိုတမိုးအောက်တယောက်ဆိုတဲ့တချင်းလေးအလွမ်းဆွေးတချင်းလေးပဲပေါ့။ဆိုတော့ပေါ့နော်ကိုငွေဆိုးတို့အခုဒါဝင်းနေဖြစ်သွားပြီဆိုဒီထဲမှာသူတို့ဒါ Universal Music နဲ့လည်း Album ထုတ်ဖို့စီစဉ်ရှိရပေါ့တည်ရပေါ့နော်။ဒီစုထဲမှာဆိုတော့အဲ့အချင်းညာဘယ်လိုရှိနေလဲ။အဲ့အချင်းညာခုကတော့သူတို့အများဆုံးကောင်းတဲ့ပေါ်တော့မှာပါ။ကျွန်တော်လည်းပြီးတော့မှကျွန်တော်မန်လေးခဏပြန်မယ်။ပြန်လာပြီးရင်လည်းကိုလင်းတို့နဲ့ဒီ device ကပေါ့နော် device ကလူကြီးတွေအားလုံးနဲ့တိုင်ပင်ပြီးတော့အများဆုံးပြည်သက်ရဲ့လက်ထဲရင်းထဲကိုရောက်အောင်ကျွန်တော်ကိုမိုင်ဆိုလိုလေးတွေပေါ့နော်တချင်းလေးတွေရအောင်ပို့ပေးရမှာပေါ့အင်္ဂလိပ်လိုတော့ကျွန်တော်မဆိုသေးဘူးဟုတ်ကဲ့ဘာလို့လဲဆိုတော့ကျွန်တော် device မှာမှာဖြစ်လို့ဟုတ်ကဲ့ဟိုပေါ့နော်အဲနောက်ပြီးတော့ကျွန်တော်အတန်တွက်ကလည်းအဲ့လောက်မကောင်းဘူးအဲ့ဒါလည်းပါတယ်ဟုတ်ကဲ့ပေါ့နော်ကိုအတန်ဆုံးကဗမာတချင်းပဲတန်တာပေါ့နော်အဲ့ဒါနဲ့ဗမာတချင်းနေပဲလုပ်မယ်အုံကျူးလုပ်မယ်နောက်တီးကြီးပါတွေကတော့ကိုလင်းတို့နဲ့အားလုံးတိုင်ပင်ပြီးမှသိမှာကျွန်တော်အဲ့ဒါဘယ်ချိန်လုပ်မယ်ဆိုတာတော့ကျွန်တော်လည်းမသိသေးဘူးလောလောဆယ်ပေါ့နော်ပြန်လာမှသူတို့နဲ့အားလုံးတိုင်ပင်ပြီးမှဟုတ်တမန်ပါဟုတ်ကဲ့အဲ့တော့အခုလောလောဆယ်ကိုငွေဆိုးရဲ့လက်တလောလှုပ်ရှားမှုရောဒီညူပညာနဲ့ပတ်သက်ပြီးဘာတွေရှိနေလဲရှင့်လက်တလောလောလောဆယ်လှုပ်ရှားမှုကတော့အဲ့ပွဲပြီးကနေအင်တာဗျူးတွေပတ်ဖြေတာပဲဟုတ်ကဲ့ဒါပဲရှိသေးတယ်ဟုတ်ကဲ့အဲ့လိုဒီညူပညာဘိုင်းနဲ့ပတ်သက်ပြီးတော့ဥမာကိုငွေဆိုးနေတဲ့တခြားပေါ့နော်အခွေထုတ်ဖို့တွေအဲ့လိုမျိုးတွေဆိုရော device နဲ့အဲ့လိုမျိုးစာချုပ်ချုပ်ဆိုထားတာတွေရှိလား device ကိုမြေရာမှာလောက်အောင်ဟာမျိုးတွေရှိလားအဲ့ဒါကတော့ device နဲ့တကယ်လို့ကျွန်တော်တတ်လုံးမယ်ဆိုရင်တော့ device ကိုကျွန်တော်အကြောင်းကြားမှာဟုတ်ကဲ့ဒါဆိုဒါပေမဲ့ကျွန်တော်မှလည်းအစီအစဉ်မရှိပါဘူးလုပ်ဖို့အစီအစဉ်တော့မရှိဘူး device ကိုတကယ်လို့များကိုပေါ့နော်ဒါပေမဲ့ device နဲ့ပဲတွားမှာသူတို့နဲ့ကိုကစာချုပ်တာဆိုတော့လေဒီအခုအဲ့ဒီ live audition မှာတော့လည်းကိုပြောသွားတာရှိရပေါ့နော်ဟုတ်ကိုကဒီကိုဆိုလိုက်တဲ့တချင်ခံစားပြီဆိုတော့တချင်ကိုဒီပရိသတ်တွေကထပ်တူခံစားနိုင်ဆိုနိုင်တဲ့အဆိုတော်ဖြစ်ခြင်းတယ်လို့ပြောသွားရှိဆိုတော့အဲ့လိုအဆိုတော်ဖြစ်ဖို့အတွက်အခုဆိုရင်တော့အကွာဒါကြော်ကြောင်းမှုပြောင်းနေပြီကြော်ကြောင်းမှုလက်ခံရရှိတာအဲ့လိုအဆူတော့ဖြစ်နိုင်ဖို့အောင်မြင်ဖို့အတွက်ကိုဘလို့ဆက်ပြီးတော့ကြိုးစားတော့ဖို့ရှိတယ်အဓိကကတော့တခြင်းရွေးရမှာပေါ့နော်တခြင်းကိုတခြားကိုလင်းလုံးနဲ့တိုင်ပင်ပြီးတော့မှဟုတ်တခြင်းကိုကိုလည်းပိုင်ပိုင်နိုင်နိုင်စိုးနိုင်မဲ့တခြင်းမျိုးကြီးနေတာဆာနောက်အဲပြိသက်ရင်းနဲ့လည်းရောက်မယ်ဟာမျိုးပေါ့နော်တပုတ်ဆိုတပုတ်ပေါ့ဟုတ်အဲ့မဲ့ဟိုဘလို့ပြောခွေးထုတ်တိုင်းလည်းအောင်မြင်တာမဟုတ်ဘူးလေအဲ့လိုမျိုးဆိုတော့ခွေးထုတ်တိုင်းလဲဟိုပေါက်မယ်ဆိုတာကြီးကတော့မဖြစ်နိုင်ပါဘူး။ဒါပေမဲ့အတက်နိုင်ဆုံးကိုယ့်ဘက်ကတော့ဟိုရင်းထဲကိုရအောင်ပရိသတ်ရင်းထဲရအောင်ဟိုတချင်းတွေရွေးချယ်ဖို့တော့လိုတာပေါ့။ဟုတ်။အဲ့ဒါကတော့ကိုလင်းကိုတော့ယုံပါတယ်။ဟုတ်ကဲ့။သူကျွန်တော်အကောင်အများကြီးတွေသူဟာလို့ပန်ဖို့ပေးမှာပါ။ဟုတ်ကဲ့ပါဟုတ်။ဆိုတော့အခုဒီမှာလဲတောက်လျှောက်တာကိုလင်းလေးကအကောင်အောင် arrange လုပ်နိုင်ခဲ့ရပါတော့။ဒီလိုဒီတချင်းမှာဆိုရင်တော့ဒါ music arrange ကအရန်ကိုဟိုဟိုပတ်ဒီတချင်းကိုပန်ဖို့ပြီးတော့မှစုရအောင်ပါနော်။ဟုတ်တယ်ဟုတ်ကဲ့။ဟုတ်ကဲ့ပါ။ဟုတ်ပြောပါဘူးဟုတ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီတစ်ချင်းကတော့ဒီ music arrange ကတော့အားလုံးဝိုင်းပြီးတော့မှဒီ arrange လုပ်လိုက်တာပါနော်အဲ့မှာလည်းကြွတက်လာအဲအဲဘယ်လိုပြောမလဲဒီတစ်ချင်းတိုက်တော့မှတော့လောက်ကြီးမကောင်းဟုတ်ပွဲပြိုင်ပွဲနေမှာအားလုံးကဟိုလိုဘယ်လိုပြောရမလဲဆိုတော့ဟိုစိတ်တွေပေါင်းပြီးတော့များလုပ်လိုက်တလားမသိအားလုံးကဒီတထက်ထက်ကြာစိတ်နှစ်ပြီးတော့အလုံးတစ်ခုနဲ့မဟုတ်တော့သူဒီတစ်ချင်းပေါ်မှာပေါ့နော်ဟိုနှလုံးသားမှာဟိုအားဆိုင်ပြီးတော့ဟိုတိခတ်တဲ့လိုဖြစ်သွားကျွန်တော်ကိုယ်တိုင်လည်းဒီလိုဆိုတာဆိုတော့
အဲကျွန်တော်တို့တော်တော်ကိုကျေးဇူးတင်တယ်အားလုံးကိုတစ်ထက်ထက်ကြားနေတာတခုတိုက်ဆိုင်မှုရှိတယ်အသေးခွဲတယ်ရှေးပိုင်းမှာဆိုတာလေးရှိတယ်ဟုတ်ကျွန်တော်နောက်မှာကျွန်တော်ရုပ်ကြီးပြတယ်တချမ်းအမင်းတိုက်တဲ့အချိန်မှာအဲကျွန်တော်ပါဇက်နဲ့ကျွန်တော်ရှေ့ရဆိုတာနဲ့တခါမှမကင်ဒါအဲပြိုင်ပွဲနေရတယ်မှာစိတ်ထဲမှာလည်းသူ့ကိုလည်းအာရုံမရှိဒါပေမဲ့ကင်နေတယ်ဟုတ်ပါဘူးတိုက်ဆိုင်မှုတွေအဆင်ပြေနေတယ်ဟောတာမျိုးပါနော်ဟုတ်ကဲ့ဟုတ်ကဲ့နောက်တစ်ခါကျတော့ဒီအခုဟိုတချို့တွေကပြောနေကြရှေ့ဒီလိုမျိုးစုရတာပေါ့နော်ဒါအဓိကတော့ voting စနစ်နဲ့ပြတာဒီ voting ကလည်းမန္တလေးကလည်းအများကြီးဒါပေးကြတယ်မန္တလေးမျိုးလည်းတမျိုးလုံးလုံးလိုပိုင်းပေးကြတယ်ပေါ့နော်တခြားတနိုင်ငံလုံးကလည်းပေးကြတဲ့အခါမှာဒီတချင်းကြတချင်းရတာမှန်သွားလို့တချင်းကြောင့်လဲဒါရသွားတယ်လို့လဲဒါပြောနေကြရှေ့ဟုတ်ပါတယ်ဟုတ်ပါတယ်ဒါလည်းလက်ခံလို့ရပါလားဆိုတော့ဒါလည်းဆိုဟိုတချင်းကကောင်းပြီးသားတချင်းကြီးလေဟုတ်ဟိုတနိုင်ငံလုံးဒီသချင်းကိုကြိုက်တဲ့သချင်းဒါကြီးကနားဆွဲနေတဲ့သချင်းကျွန်တော်တို့ငငယ်ကလေးကသချင်းဆရာငတ်ဆရာငတ်သချင်းတွေအားလုံးကတည့်တိုင်းပဲအားလုံးဒါသချင်းကြောင့်လည်းဖြစ်နိုင်ပါတယ်ကျွန်တော်တို့ရဲ့စူးစမ်းမှုကြောင့်လေးလည်းပါပါတယ်ဟုတ်ကဲ့ဟုတ်အဲ့တော့ကတော့ဒါကိုဝေစိုးဆိုတာခုနကလည်းပြောသွားတယ်ဒီ the voice မျိုးကအသက်ကသက်ရမရှိဘူးเนาะကိုဝေစိုးဆိုတာတက်လက်ပိုင်းတရားအလူတရားပေါ့เนาะဟိုအခုမှကမြောက်တော့ဖြစ်ကလူငယ်တွေပဲဟိုတိုးတက်လာတာတဖြည်းဖြည်းနဲ့เนาะတိုးတက်လာများကြတာဆိုတော့ဒီလိုတက်လက်ပိုင်းတယောက်ကဒီဂီတလောက်ပိုင်းမှာအောင်မြင်အောင်ပေါ့နော်ဘလိုမျိုးစူးစမ်းပြီးတော့လုပ်သွားဖို့ရှိလဲအရင်ကဆိုရင်ကျွန်တော်တို့ဒီလိုပြိုင်ပွဲတွေမှာဟိုအစုရခဲ့တဲ့ဝင်တာတွေရှိခဲ့တယ်ဒါပေမဲ့ဟိုတချို့တလေလောက်ပဲအောင်မြင်တဲ့လမ်းပေါ်ရောက်လာတယ်တချို့တလေကတော့တဖြည်းဖြည်းဒီတိုင်းဖြစ်သွားတယ်ပေါ့ဆိုတော့ပေါ့နော်အဲ့ဒီဟာနဲ့ပတ်သက်ပြီးတော့ကိုယ်ငွေစိုးနေတဲ့ဘလိုမျိုးစူးစမ်းသွားဖို့ရှိလဲကျွန်တော်တော့စဉ်းစားထားတာတွေရှိတယ်ဗျဘာလို့ဆိုတော့ဟိုဒီပြိုင်ပွဲတစ်ခုမှာခုဝင်တာရရသွားတယ်ကျွန်တော်ဘာမှမလုပ်ဘဲနဲ့ဒီဟာကြီးထိုင်ကြည့်နေကျွန်တော်အလုံးစုံခံတစ်နှစ်ပဲဒီအရင်ဝင်လာဆိုတော့ဒီအရင်တနေ့ပဲကျွန်တော်ပျောက်သွားအဲ့တော့အဲ့ဒီကိုယ်ပရိသတ်အားပေးနေတဲ့အချိန်ကိုယ်ကိုတည်နေတဲ့အချိန်လေးမှာကျွန်တော်မျိုးစစ်တွေဖန်လေးရမယ်တချင်းပေါ့နော်ကိုယ်ပိုင်းတချင်းချပြကိုယ်ပိုင်းတချင်းချပြမှလည်းကိုယ်အဆူတော့ဖြစ်မှာဟုတ်ကိုယ်တချင်းကိုယ်ပိုင်းဖြစ်မှာအဲ့လိုမျိုးဆိုတော့ကျွန်တော်ခံယူထားတာတော့ဒီကြားတွေထဲမှာပရိသတ်နဲ့အဆက်မပြတ်အောင်လုပ်မယ်တချင်းတွေကိုရဟိုအမြန်ဆုံးပေါ့နော်အရောက်လဲပို့ခြင်းတယ်ဒါပေမဲ့ကျွန်တော်ကလည်းပန်ဖို့မှာပါကျွန်တော်ဒီတပွားရှင်အားလုံးကလည်းပရိသတ်ရင်တွေကိုအမြန်ဆုံးရအောင်သူတို့လည်းအဲလုပ်ပြီးမယ်လို့ကျွန်တော်မျှော်လင့်ပါတယ်။ဟုတ်ကဲ့ဒီ music ပုံစံကတော့ဒါကိုဝေစိုးပိုင်တဲ့ဒီဘယ်လိုမျိုးပုံစံနဲ့တွားဖို့ရှိလဲဒီ live အဲ music ကတော့ကိုလင်းကကျတော့ကျွန်တော်ရေစိုးပေါက်တွေလည်းသူသိသွားတယ်လေတစ်လျှောက်လုံးသူကျွန်တော်ကို train လာဆိုတော့သူကျွန်တော်ကဘယ်လိုဟာမျိုးနဲ့ live ဖတ်မယ်လို့သူသိတယ်ကျွန်တော်ဘယ်လိုကြိုက်တယ်ဆိုတော့လည်းသူကသိပြီအဲ့တော့အဲသူတို့ရေဒီ the voice ကဒီ universal လူတွေပေါင်းပြီးတော့လုပ်မှာကျွန်တော်ကကြိုက်လေးလည်းကျွန်တော်ပြောပြမှာပါလေကျွန်တော်ဘယ်လိုဟာမျိုးလေးကြိုက်ရောကျွန်တော်ကတော့ဒီလိုတေးကြတာတော့ကျွန်တော်တို့ slow တွေလာမျိုးခံစားမှုပါတဲ့ဟာတွေပိုကြိုက်တယ်။နောက် slow roll တွေလည်းကြိုက်ပါတယ်။ငငယ်ငယ်လည်းဟိုကိုဘိုဘိုရဲ့သင်းတွေဆို slow roll တွေမှာအကုန်ဆိုခဲ့တာပဲလေ။ဟုတ်ကဲ့။အဲ့တော့နောက်ဆုံးအနေနဲ့ကိုငွေဆိုးနေတဲ့ကိုငွေဆိုးရဲ့ပြည်သက်တွေကိုပါများပြောချင်တာရှိတယ်ရှင့်။အဲကျွန်တော်ရဲ့ပြည်သက်ကိုပြောချင်ပါတယ်။ကျွန်တော်အားပေးတဲ့အတွက်ဘုတ်တင်တွေလည်းအများကြီးပြိုင်ပွဲမှာဘုတ်တင်တွေလည်းပြီးတော့အတွက်ကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်ရဲ့နောက်ထပ်ဆက်ရှောက်မယ်အနုပညာလမ်းမှာအညာဝင်လည်းတကယ်လို့ကျွန်တော်ရှောက်နေတဲ့အချိန်ဒီတိုင်းမှာဆက်ပြီးတော့အမြဲတမ်းအားပေးပါအောင်လို့ကျွန်တော်ပြောချင်ပါတယ်ခင်ဗျပရိသတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်ရှင့်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်